မင်္ဂလာပါရှင်ဒီကနေ့ဂျွန်လ18ရက်မွန်လယ်၄နာရီထိနောက်ဆုံးရရှိထားတဲ့မစ္စမာ TV ရဲ့သတင်းတွေကိုထုတ်လင်းတင်ဆက်ပေးပါရမယ်။ကျွန်မကတော့သတင်းတင်ဆက်သူဂျာမုံပါ။မုံရနမခကထွက်လာတဲ့စစ်ကောင်စီရန်နံမိုင်းဆွဲတိုက်ခိုက်ခံလိုက်ရပါတယ်။ဒီမော့ဆိုကကျောင်းသားတပ်သောင်းကျော်ဂျာကာလာပညာရေးကျောင်းတွေမှာတင်ယူနေပါပြီ။လောင်းလုံးမှာစစ်ကောင်စီတပ်သားတွေကပြည်သူ၃ဦးကိုတနက်နေ့ပစ်သက်ပြီးနေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့ပါတယ်။ KNDF တပ်ရင်းလေးအတွက် M79 ရရှိရေးတော်လန်ကန်ဆမ်းမဲပြုလုပ်နေပါပြီ။ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။မုံရမြို့အနောက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကနေစကိုင်းမြို့ကိုထွက်ခွာလာတဲ့စစ်ကောင်စီရှင်၅စီးနဲ့ရဲခါတင်ကုန်ကား၂စီးကို Black Eagle Defense Force ကမဟာမိတ်တပ်တွေနဲ့အတူမြင်းမူမြို့နယ်တဲ့နေရာနှစ်ခုမှာမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။မုံရမန္တလေးအမြန်လန်းအတိုင်းထွက်ခွာလာတဲ့အဲ့ဒီရင်တန်းကိုမြင်းမူမြို့နယ်ဘူးမင်းကြီးကင်းနဲ့ခွေးပင်တော်ကျေးရွာနာပထမအကြိမ်မိုင်းစစ်ဆင်ရေးပြုလုပ်ခဲ့တယ်လို့အဖွဲ့အစည်းကသိရပါတယ်။မနေ့ကနေ့လယ် 12:40 မိနစ်မှာအညာပိနေသည်လို့ခေါ်တဲ့ဗရေသာမိုင်း၃လုံးတွဲနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။လက်လုံမိုင်းပါပဲပြင်းအားကပေး200ကျော်လောက်ရှိမယ်။လက်လုံတွေနဲ့ပဲစစ်ကောင်စီကိုတွန်းလှန်နေကြရတာပါ။ပထမမစ်ရှင်မှာပထမဆုံးကားရဲ့ဖင်ပိုင်းနဲ့ဒုတိယကားရဲ့ခေါင်းပိုင်းကိုထိသွားတာပါ။ကားတွေကတော့အရင်လိုတစည်းနဲ့တစည်းကချပီးသွားတာမဟုတ်ဘူး။ကတ်ပြီးမောင်းလာတာ။ထိတာကတော့စစ်ကားတွေပဲထိတာပါလို့ Black Eagle Defense Force မြင်းမူပြန်ကြားရေးအဖွဲ့ဝင်ကပြောပါတယ်။ပထမအကြိမ်ဖောက်ခွဲမှုအပြီး10မိနစ်လောက်ကြာမှာအလကပနဲ့ဝမ်းပြေကျေးရွာကြားဗရေသာမိုင်း6လုံးနဲ့ point 2နေရာခွဲပြီးတပြိုင်နက်ဖောက်ခွဲတိုက်ခိုက်ခဲ့ပါသေးတယ်။ဒုတိယမစ်ရှင်မှာကဒုတိယကားနဲ့တတိယကားနှစ်စီးထိတာပါ။သူတို့ကားတွေ point 4အရောက်တေချာကြည့်ပြီးမှဆွဲတာ။ဗီဒီယိုရိုက်တာကတော့အဝေးကနေတတ်တတ်ရိုက်တာပါ။သူတို့ဘက်ကပြန်ပစ်တာကြောင့်ကျွန်တော်တို့ရဲဘော်တွေချက်ချင်းပြန်ဆုတ်လာရတယ်လို့သူကဆက်ပြောပါတယ်။စစ်ကောင်စီတပ်ဘက်ကပြန်လည်ပစ်ခတ်မှုတွေကြောင့်ချက်ချင်းပြန်လည်ဆုတ်ခွာလာရတဲ့အတွက်နောက်ဆက်တွဲထိခိုက်ပျက်စီးမှုအခြေအနေကိုတော့စုံစမ်းနေသေးပဲဖြစ်ပါတယ်။အဲ့ဒီဂျွန်လ16ရက်နေ့နေ့လယ်12နာရီဝန်းကျင်မှာပဲမန္တလေးမြို့ကနေထွက်ခွာလာတဲ့စစ်ကောင်စီရန်နယ်လေ6ဦးမြင်းမူလမ်းပိုင်းတနေရာမှာကာကွယ်တပ်ဖွဲ့တွေရဲ့မိုင်းဆွဲတိုက်ခိုက်တာကိုခံခဲ့ရပါသေးတယ်ရှင်။ကရင်ပြည်ဒီမော့ဆိုမြို့နယ်ကကိုထူကိုထဖွင့်လှစ်ထားတဲ့ဂျာကာလာပညာရေးကျောင်းတွေမှာကျောင်းသားတပေါင်းကျော်လေလာသင်ယူနေကြောင်းမြို့နယ်ပညာရေးဘုတ်အဖွဲ့စီကနေသိရပါတယ်။စစ်မြေပြင်အတီးဖြစ်နေတဲ့ဒီမော့ဆိုမြို့ပေါ်နဲ့ကျေးရွာတချို့ကလွဲလို့မြို့နယ်အနောက်ချမ်းနဲ့အရှေ့ချမ်းမှာရှိတဲ့ကျေးရွာအများစုမှာစာသင်ကျောင်း100ကျော်ဖွင့်လှစ်ထားပါပြီ။မူလတန်းအလဲတန်းနဲ့အထက်တန်းကျောင်းသား1000ကျော်ရှိတဲ့အကြောင်းပညာရေးဘုတ်အဖွဲ့တာဝန်ရှိသူကပြောပြပါဗါတယ်။အဲ့ဒီကျောင်းသားတွေကိုစေတနာဝန်ထမ်းနဲ့ CDM ဆရာဆရာမ1000ကျော်ကအခမဲ့တင်ကြားပေးနေပြီးစစ်ဆောင်စခန်းတွေမှာရှိတဲ့ယာယီအဆောက်အုံတွေမှာဖြစ်တယ်လို့သင်ယူနေကြရတာပါ။ကရင်တော်လိုင်းရဲတပ်တွေရဲ့ထိန်းချုပ်နယ်မြေဖြစ်ပေမဲ့စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းဘုံကျဲတဲ့တံကိုအံတုပြီးစာတင်နေရတဲ့အကြောင်းဘုတ်အဖွဲ့ဝင် CDM ပညာရေးဝန်ထမ်းကပြောပြပါရယ်။ကျောင်းသားတွေစီမှာကိုပိုင်ဖက်စာအုပ်မရှိတဲ့ပြင်စာရေးကိရိယာမလုံလောက်တာကြောင့်အခက်အခဲတွေရှိသလိုဆရာဆရာမတွေကလည်းတင်ထောက်ကူပစ္စည်းတွေလိုအပ်နေတယ်လို့သိရပါရယ်။ဒီမော့ဆိုပညာရေးဘုတ်အဖွဲ့အနေနဲ့ကရင်ပြည်အတိုင်ပင်ခံကောင်စီ KSCC နဲ့ NUG ပညာရေးဝန်ကြီးဌာနတွေနဲ့လည်းချိတ်ဆက်ထားပြီးဖြစ်ပါရယ်ရှင်။တဝဲခရိုင်လောင်းလုံးမြို့နယ်ကကျေးရွာ၂ရွာကိုမနေ့ညကစစ်ကောင်စီတပ်တွေဝင်လာပြီးဒေသခံတွေကိုတနက်နဲ့ပြစ်တက်ကနေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကအင်အားအများပြားနဲ့ဝင်ရောက်ပြီးဒေသခံတချို့ကိုဖမ်းဆီးပစ်ခတ်တဲ့အတွက်၃ဦးသေဆုံးသလို၂ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်။နေအိမ်တွေလည်းမိရှို့ဖျက်ဆီးခံခဲ့ရတဲ့အကြောင်းဒီမိုကရေစီအရေးလှုပ်ရှားမှုသပိတ်ကော်မတီတဝဲခရိုင်စီကနေသိရပါတယ်။လောင်းလုံးမြို့နယ်ကကျေးရွာတွေမှာ CDM သမားတွေနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုဖမ်းဆီးမယ်လို့သတင်းတွေထွက်ပေါ်လာပြီးတဲ့နောက်စစ်ကောင်စီတပ်တွေကမနေ့ည10နာရီလောက်မှာဝေဒီကျေးရွာနဲ့ဂော့အင်ကျေးရွာကိုအကြမ်းဖက်ဝင်ရောက်ပြီးအခုလိုလှုပ်ဆောင်ခဲ့တာပါ။အဲ့ဒီစစ်ကောင်စီတပ်ဖွဲ့အင်အား150ကဝေဒီကျေးရွာကိုတနက်နေ့ပြစ်ခတ်ဝင်ရောက်ခဲ့ပြီးနေအိမ်တစ်လုံးကိုမိရှို့ဖျက်ဆီးခဲ့ပါတယ်။အဲ့ဒါပြင်နေအိမ်ပိုင်ရှင်မတ်နွယ်နေထေးကိုဖမ်းဆီးခေါ်ဆောင်ပြီးလမ်းတနေရာမှာပြစ်ခတ်ကာစွန့်ပစ်ထားခဲ့ပါတယ်။ရွာသားတချို့ရဲ့ကူညီမှုကြောင့်ပဲအချိန်မီဆေးရုံတင်ပို့နိုင်ခဲ့တာလို့ဆိုပါရယ်။အဲ့ဒီနောက်ဂေါ့အင်ကျေးရွာကိုအကြမ်းဖက်ဝင်ရောက်စီးနှင်ပြီးမတ်အီမီဖြိုးဝေကိုတနက်နဲ့ပြစ်ခတ်လို့ပွဲချင်းပြီးတိုက်ဆုံခဲ့တဲ့ပြင်နေအိမ်ကိုလည်းမိရှို့ဖျက်ဆီးသွားပါရယ်။ဒီနေ့မနက်တနားရီခွဲလောက်မှလည်းဂေါ့အင်ကျေးရွာကမြို့သား2ဦးကိုထပ်မံပြစ်ခတ်ခဲ့ရမှာတဦးတိုက်ဆုံပြီးကြံတဦးကတော့အချိန်မီဆေးရုံကိုတင်ပို့နိုင်ခဲ့တယ်လို့ဆိုပါရယ်။လက်ရှိမှာကြံဖက်စစ်ကောင်စီတပ်သားတွေကလောင်းလုံးမြို့ကိုရောက်နေပြီးစီရီယာဝန်ထမ်းတွေအပါအဝင်ပြည်သူ9ဦးကိုလည်းဖမ်းဆီးထားတယ်လို့သိရပါရယ်ရှင်။ကရင်နီထောက်ပံ့ပို့ဆောင်ရေးအသင်း KLD ကနေကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်း၄အတွက် M79 တလက်ရရှိရေးဆွဲကြိုးနဲ့ဟန်ချင်ကန်ဆမ်းမဲပြုလုပ်ထားပါရယ်။လက်ရှိဖရူဆိုတပ်ရင်းတစ်ခုဖြစ်တဲ့ KNDF တပ်ရင်း၄အတွက် M79 တလက်ရရှိရေးကန်ဆမ်းမဲလုပ်တာပါ။ပေါက်မဲတွေကတော့ပထမဆုံး
ရွှေစွဲကျိုးတုံးသိန်းတန်တကုတ်ဒုတိယဆုရွှေဟန်ကျိန်းနှစ်သိန်းခွဲတန်တခုတတိယဆုရွှေဘောလုံးဆွဲကျိုးတသိန်းခွဲတန်တကုံပါအလူရှင်မှတုံးယောက်ကအတက်တေရလူထားပေးတာပါလို့ KLD တာဝန်ရှိသူကမစီမာကိုပြောပါရတယ်တိုက်ပွဲပြင်းထန်နေတဲ့ကရင်ပြည်နယ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုခုခံတိုက်ခိုက်နိုင်ဖို့ငွေကြေးနဲ့လက်နက်ကြီးတွေအရေးတကြီးလိုအပ်နေတယ်လို့ KNDF ဘက်ကထုတ်ပြန်ထားပါ
ဲ့ Currently Logistic Team KLT ရဲ့ Fish Checkbox မှာဝယ်ယူနိုင်တဲ့အကြောင်းငွေလွှဲစလဲရရှိတာနဲ့မဲလက်မှတ်တွေပြန်လည်ပို့ပေးမှာဖြစ်တဲ့အကြောင်းအဖွဲ့တာဝန်ရှိသူကပြောထားပါတယ်။လက်ရှိကရင်နီပြည်နယ်ရဲ့ဒီမော့ဆိုအပါဝင်လွိုင်းကော၊ဖရူဆို၊ဘော်လခဲနဲ့ရှမ်းပြည်နယ်ဆက်ဖဲခုံတို့မှာစစ်ကောင်စီတပ်ကအင်အားတိုးချက်ပြီးစစ်ကြောင်းထိုးနေတဲ့အတွက်ကရင်နီတပ်ပေါင်းစုတွေနဲ့နေ့စဉ်တိုက်ပွဲတွေဖြစ်ပွားနေပါတယ်ရှင်။မင်းစီမရဲ့သတင်းတွေကိုနေ့စဉ်စောင့်မျှော်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မြန်မာပြည်သူတွေအားလုံးဒီဆက်အနာသိမှုကနေအမြဲဆုံးလွတ်မြောက်ကြပါစေရှင်။